Namo Tathā Bhagavato Arahato Tamma Namo Tathā Bhagavato Arahato Tamma Namo Tathā Bhagavato Arahato Tamma ဒီနေ့ယုတ်ကမ္မထံပိုင်းကိုဆက်ပြီးမှဆွနေဟောကြားပေးမယ်ပေါ့နော်အဲ့တော့ပြီးကြတဲ့အပတ်ကယုတ်တွေအံကြောင်ဖြစ်တဲ့ယုတ်တွေစိတ်ကြောင်ဖြစ်တဲ့ယုတ်ဥတုကြောင်ဖြစ်တဲ့ယုတ်အာဟာရကြောင်အာဟာရကြောင်ဖြစ်တဲ့ယုတ်အမဇ္ဇစိတ်တဇဥတုဇအာဟာရဇယုတ်တွေကို6ဒွါရ6ဌာနမှာဘယ်လိုရှုပွားသုံးသပ်ရမယ်ဆိုတာကိုသူတို့ရဲ့ဇနုခန္ဓာကိုယ်မှာရုပ်တရက်ဖြစ်နေပုံနဲ့တကွအကျဉ်းချုပ်ပြီးပြောပြခဲ့တယ်ပေါ့နော်ဒါတွေကလည်းပဲစနစ်တကျကျင့်ကြံကြိုးကုပ်ပွားများအထောက်လာတယ်ဆိုရင်ရှုဖို့အတွက်တိတ်ခတ်တဲ့ဟာတွေတော့မဟုတ်တော့ဘူးအဲဟိုအဝေးကနေပြီးလှမ်းမြော်ကြည့်မယ်ဆိုရင်တော့တော်တော်မြင့်တာပဲတော်တော်ခက်တာပဲလို့ထင်ရင်ထင်မှာပေါ့တိုးတိုးလည်းပဲကိုယ်စနစ်တကျတစင်မီတစင်အောင်မြင်မြင်ရှုပွားသုံးသပ်လာရဆိုရင်ဒါတွေကဒီရက်ပိုင်းအတွင်းရှုလို့ပြီးတဲ့ဟာတွေဖြစ်တယ်နော်ပြောချင်တာအနာပါနာအောင်မြင်ဖို့လောက်ထိသိမခဲ့ဘူးလို့ပြောရမှာပေါ့နော်အနာပါနာအောင်မြင်သွားပြီဆိုရင်ဒါတွေကသိအခက်ကြီးမဟုတ်တော့ဘူးအဲ့တော့အကျဉ်းချုပ်အဖြစ်ပြောမယ်ဆိုရင်6ဌာနမှာ6ဒွါရမှာယုတ်အစစ်တွေဖြစ်ပုံကိုရှုရတာအဲစကုဒ္ဒရာမှာအကျဉ်းချုပ်ပြန်ပြောပြမယ်ယုတ်ကလမျိုးစား9မျိုးယုတ်မျိုးစား60နဲ့3မျိုးဇီဝတ္တနောကကလပ်ပါထည့်ပြီးမှဝိတ္တတိမဲ့မှာတော့54မျိုးဇီဝတ္တနောကကလပ်မပါပဲနဲ့နော်ဇီဝတ္တနောကကလပ်ကဘာလို့တိတန့်ဝိတ္တတိမဲ့မှာမပြောသလဲဆိုရင်ဝိတ္တတိမဲ့မှာမကမဟာတိကာကပြောထားတာကဇီဝတ္တကအဲ့ဒီကမဇယုတ်ကလတ်တွေကိုရှုလိုက်ရင်ဥမာစေဟုတတကကလတ်တို့လိုဘာဝတတကကလတ်တို့လိုဒီလိုကလတ်တွေကိုရှုလိုက်ရင်ဇီဝတ္တဝါရှုပြီးသားဖြစ်သွားလို့သူ့ကိုတိသအနေနဲ့ဝိတ္တတိမဲ့မှာမပြတော့တာပါနောက်တနည်းကတော့ဇီဝတ္တကတခြားယုတ်တွေလိုရှုဖို့မလွယ်ဘူးနည်းနည်းတိမ်မွေ့တယ်သူကနော်ဒုက္ခမယုတ်ဖြစ်တယ်ဒါကြောင့်မို့သူ့ကိုတိသမပြတော့တာပါဆိုပြီးဒီလိုအကြောင်းပြတာအဲကြောင့်အဲ့ဒီအကြောင်းပြောယူပြီးမှဇီဝတ္တနဘကကလယုတ်ကလည်းရှိနေတာဖြစ်တဲ့အတွက်သူ့ကိုထည့်ပြီးမှယုတ်ကလမျိုးစား9မျိုးယုတ်အမျိုးစား60နဲ့ယုတ်ပေါင်းအရေအတွက်60နဲ့3မျိုးဆိုပြီးမှဒီလိုအချင်းချုပ်ပြီးမှတ်ထားအဲ့တော့ဒီလိုအသေးစိတ်သိသိပြီးပြီဆိုရင်ဥပဒနာရှုတဲ့အခါသူတို့ခြုံရှုမှာခြုံရှုတဲ့နည်းကိုတော့ကလပတ္တမတ္တနာနည်းလို့ခေါ်တယ်အဲ့ဒါ60နဲ့3မျိုးယုတ်ကလအမျိုးစား9မျိုးလုံးကိုတခါတည်းခြုံပြီးမျက်စိကိုလှမ်းအာရုံယူပြီးမှသူတို့ရဲ့ဖြစ်ပြီးဖြစ်နေတဲ့သဘောကိုကြည့်ပြီးအနိစ္စဒုက္ခဒုက္ခအနတ္တအနတ္တနောက်ပိုင်းကျရင်ရှုရမှာအခုကတော့အသေးစိတ်ရှုပွားသိသိနေတာနော်အဲဉာဏ်ရဲ့ ద్వార တွေမှာလည်းထို့အတူပဲသို့တော့ကာယ ద్వార ကာယဌာနမှာကြတော့သူကအကြည်တက်ကကာယတတကကလတ်တစ်ခုပဲရှိတယ်စေကုတတကစေကု ద్వార မှာဆိုရင်စေကုတတကကလတ်နဲ့ကာယတတကကလတ်ဆိုအကြည်တက်2မျိုးရှိတယ်ပေါ့အကြည်ယုတ်2မျိုးရှိတယ်ဒီမှာကျတော့ကာယအကြည်ဓာတ်ပဲရှိတဲ့အတွက်ယုတ်ကလတ်2မျိုးယော့သွားတယ်။ဒါကြောင့်မို့ယုတ်ကလတ်မျိုးစား6မျိုး၊ယုတ်မျိုးစားက53မျိုးလို့မှတ်ထားကာယဒွါရနော်။ကဲအဲ့ဒါကို6ဌာန6ဒွါရမှာရှိတဲ့ယုတ်တရားတွေကမ္မဇအစိတ်တဇဥတုဇအာဟာရဇကံကြောင့်ဖြစ်တဲ့ယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်ဥတုကြောင့်ဖြစ်တဲ့ယုတ်အာဟာရဇကြောင့်အာဟာရကြောင့်ဖြစ်တဲ့ယုတ်တွေကိုယောဂီပုဂ္ဂိုလ်ကသူတို့ရဲ့အစင်းစင်းဖြစ်ပွားပုံတွေဟုတ်လား generation တွေနဲ့တကွာရှုတတ်ပြီးဆိုရင်ကဲကြံတဲ့ဌာနတွေမှာလည်းလှည့်ပြီးရှုလို့ရပြီဒါကတော့ယုတ်ကမ္မထအကျဉ်းနီးလို့ဒီလိုပြောလို့ရတယ်နော်အဲ့တော့အကျယ်နီးကဘယ်လိုရှုမလဲဆိုရင်ကဲ32ကုဋ္ဌာသဒီချိန်မှာယောဂီပုဂ္ဂိုလ်ရှုတတ်နေအနာဘနာကမ္မထကိုသရုဒ္ဒဇံကြည့်ထူတော်ရပြီးတဲ့ပုဂ္ဂိုလ်ကမရသေးတဲ့ပုဂ္ဂိုလ်ကလည်းပဲထူတော်ပြီးတဲ့အခါကျရင်ဓကမ္မထရှုရမယ်မြတ်သေးတဲ့ပုဂ္ဂိုလ်ကလည်းပဲမိမိအောင်အောင်မြင်မြင်ရှုထားတဲ့ဓကမ္မထံကိုစာပြီးမှရှုလာဒီချိန်ကျတော့အချိန်ဒိုအတွဲမှာမိနစ်ပိုင်းအတွဲမှာဥပဇ္ဇရသမာတိနေမြေရောက်ပြီးတဲ့အခါကျရင်ကလအမှုန်တွေတွေ့အောင်ရှုပွားသုံးသပ်လို့ရသွားပြီနော်အဲရှုပွားသုံးသပ်လို့ရပြီဆိုရင်ယုတ်ကမ္မထအကျယ်ကိုဘယ်လိုရှုမလဲ
ကဲ32ခုထာတမှာကဲဆံပင်မွေးညင်းခြေတဲ့လက်တဲ့သွားရေးအဲ့ဒီမှာဆံပင်ဆံပင်ကိုဆံပင်အရင်လောက်ကိုစိုက်ရှုလိုက်ရင်ဘာပဲတွေ့တော့မလဲဟိုဓက်ကဓက်ကမထန်ရှုတော့ငါပြောခဲ့ပြီကလမှုန်တွေပဲတွေ့မယ်တွေ့ပြီဆိုရင်ကဲကြည်ရဲ့ယုတ်ကလလေးတစ်ခုကိုအာရုံယူလိုက်အဲ့ဒါကာယအကြည့်ကာယဒတ်တကကလပဲအဲ့ထဲမှာရှိတဲ့ယုတ်ကလတွေကိုသူ့ရဲ့သက်ဆိုင်ရာသဘောလေးတွေအာရုံယူပြီးမှပထဝီအာဘောတေဇောဝါယောဝဏဂန္ဓရတ္တဩဇာဟုတ်လားမြေရေမိလေပါလေအစင်အနံ့အရတာအစီအစေဩဇာဆိုပြီးမှဒီလိုလေးရှုလိုက်ရှုပြီးတဲ့အခါကျရင်ဇီဝိတ္တိန္ဒရိယသစ္ဆောင်ဓာတ်လေးကိုလည်းရှုပြီးပြင်ကာယအကြည်ဓာတ်ဆိုပြီးမှအဲ့လိုရှုအဲ့ဒါယုတ်ကလဘာဖြစ်သွားမလဲကာယတတကကလပြီးသွားရောပြီးပြီဆိုရင်ဘာဝတတကကလမကြည်တဲ့ယုတ်ကလတခုအာယုပြီးမှ10မျိုးအထိရှုပြီးတော့ဇီဝတနောကကလ9မျိုးအထိရှုပြီးတော့စေတဇကလစေတဇကလ1မျိုးလောက်ကိုအာယုယူပြီးမှရှု10မျိုးအထိ analyze လုပ်ရမယ်ပြီးရင်ဥတုဇကလတခုကိုအာယုပြီးမှ10မျိုးအထိ analyze လုပ်ပါရှုပါပြီးရင်အရဇကလတခုကိုအာယုယူဒီချိန်မှာမိမိအသေးစိတ်ရှုခဲ့ပြီးဖြစ်တဲ့အတွက်မိမိအာယုံယူခြင်းနဲ့ယုတ်ကလတ်ကိုအာယုံယူကြည့်လောလောကူကူနဲ့ရတယ်ဒီလိုလေးသဘောပေါက်တာနော်ခက်တယ်လို့မထင်တော့နဲ့ကဲ10မျိုးအထိရပြီကဲဒါဆိုရင်ဇပင်ဆိုတဲ့ကောဋ္ဌာတမှာရှိတဲ့ယုတ်ကလတ်အမျိုးအစား6မျိုးယုတ်အမျိုးအစား53မျိုးကိုလည်းကဲအချင်းတို့တွဲမှာရှုလို့ပြီးသွားပြီဒါခက်တယ်လို့မဟုတ်တော့ကဲအဲ့ဒီဟာကိုသဘောပေါက်ပြီဆိုရင်မွင်းညင်းမွင်းညင်းမွေးပေါက်တွေကိုရှုကြည့်ယုတ်ကလတ်မှုန်တွေတွေ့မယ်သစ္ဆာယကုဋ္ဌာတာကိုလှအယုယူကြည့်ယုတ်ကလအမုံနေတွေ့မယ်ပြီးပြီဆိုရင်အဲ့ယုတ်ကလအမုံနေထဲမှာသစ္ဆာယယုတ်သဘောတရားတွေကိုအယုပြီးမှရှုပါသုံးသပ်ပြီးတော့အဲ့ဒီပုံစံအတိုင်းရှုပါသုံးသပ်သွားမယ်ဆိုရင်အဲ32ကုဋ္ဌာတာမှာရှေးကုဋ္ဌာတာ20ကပထဝီဓာတ်လွန်ခဲ့တဲ့ကုဋ္ဌာတာတွေဒါကြောင့်သူ့ပထဝီကုဋ္ဌာတာလို့ဒီလိုခေါ်တယ်ပထဝီဓာတ်တစ်မျိုးတည်းဖြစ်တာတော့မဟုတ်ဘူးသူပထဝီဓာတ်ကအများစုရှိတယ်ဒီလိုလွန်ခဲ့တယ်လို့ဒီလိုပြောတာပါအဲအဲ့ဒီယုတ်ကလတ်တွေကိုလည်းပဲယောဂီပုဂ္ဂိုလ်ရှုပွားသုံးသပ်လို့ရသွားပြီ။ပြပြီးရင်အာဘောကုဋ္ဌာတ32ကုဋ္ဌာတထဲမှာနောက်ကုဋ္ဌာတ12မျိုးကအာဘောဓာတ်လွန်ခဲ့တဲ့ကုဋ္ဌာတတွေလို့ဒီလိုခေါ်တယ်။အဲကြောင့်သူ့ကိုအာဘောကုဋ္ဌာတလို့ခေါ်တယ်။အဲ့ဒီယုတ်ကလတ်တွေအဲ့ဒီကုဋ္ဌာတတွေမှာလည်းမိမိသက်ဆိုင်ရာကုဋ္ဌာတတည်ရှိတဲ့နေရာကိုလားအယုံယူကြည့်ပြီးရင်ယုတ်ကလတ်မှုန်တွေပဲတွေ့မယ်။ကဲဒီယုတ်သဘောတရားတွေကိုယောဂီပုဂ္ဂိုလ်ကညနေမြေအောင်ရှုပါသိမ့်စီပြီတော့ကဲအဲ့ဒီ32ကုဋ္ဌာတထဲမှာအဲချွေမြည့်ဤတတွေးနှစ်ကုဋ္ဌာ32ကုဋ္ဌာတထဲမှာချွေမြည့်ဤတတွေးနှစ်အဲ့ဒီကုဋ္ဌာတ4မျိုးကတော့ဗာလဲစိတ်နဲ့ဥဒုနှစ်ခုကြောင့်ဖြစ်တယ်ချွေးတွေထွက်လာတယ်ဆိုတာဘာကြောင့်လဲတခါကျရင်ဥတုရတိဥတုကပူပြီးစံထွက်တယ်လေအဲကြောင့်ဥတုကြောင့်ဖြစ်တယ်အဲ့ဒါဥတုဇာယုတ်ကလတ်တခါလေကျရင်စိတ်လေစိတ်ကဟုတ်လားတခုကိုကဲလောက်ရတော့မယ်ဆိုရင်ချွေးတွေပြန်သွားတာမျိုးမရှိဘူးလားအဲကိုမနိုင်မနှင်းဟာမျိုးတွေပေါ့နော်အဲစိတ်ကကြောက်နေတာမျိုးတွေတခုဖြစ်ပြီးဆိုရင်စိတ်ကြောက်မှုအဲ့မှာချွေးတွေပြန်လာတာအဲအဲ့ဒါစိတ်ကြောင့်ဖြစ်တဲ့ယုတ်ကလတ်အဲကြံတဲ့ဘာလဲအရဇယုတ်တို့ဒီကမ္မဇယုတ်တို့အဲ့မှာမရှိဘူးဒါကြောင့်ချွေမြည့်ဤဒရွေနှတ်ဆိုတော့အဲ့ဒီကုဋ္ဌာတတွေမှာတော့သစ္ဆာယကုဋ္ဌာတကိုလှမ်းအယုံယူကြည့်ကလမှုန်တွေပဲတွေ့မယ်အဲ့ဒီကလအမှုန်ထဲမှာစေတဇယုတ်ကလနဲ့ဥတုဇယုတ်ကလဆိုတော့ကလနှစ်စီးကိုပဲရှုတော့စေတဇကလအဲ့ဒါ10မျိုးထိရမယ်ဥတုဇကလ10မျိုး analyze လုပ်ပြီးတော့အဲ့ယုတ်ကလနှစ်စီးပဲရမယ်နော်2မျိုးအမျိုးအစား2မျိုးပဲရှိမယ်အမျိုးစားတာ2မျိုးပါအရေးအတွက်ကတော့မြေအတွက်နိုင်အောင်များတယ်ဗောကုဋ္ဌာတူတူကဲနောက်တစ်ခါအစာသည်အစာဟောင်းပြီးကျင်ငယ်တဲ့အစာသည်တဲ့ကဲအစာသည်ယောဂီပုဂ္ဂိုလ်တွေစားထားတဲ့အစာသည်ကိုနှံ့အယုံကြည့်ကလမှုန်တွေပဲတွေ့မယ်တကယ်လို့ကလမှုန်တွေမမြင်နိုင်ဘူးဆိုရင် deliver site ရှုလိုက်ကလမှုန်တွေဖြစ်သွားမယ်အဲ့ဒီယုတ်ကလတရားလည်းပဲဥတုကြောင့်ဖြစ်တဲ့ယုတ်ကလတွေပဲအဲ့ဒီယုတ်ကလတစ်ခုကိုအာယုံယူပြီးမှပထဝီအာဘောတေဇောဝါယောဝဏကန္ဓရတ္တဩဇာဆိုပြီးသက်ဆိုင်တဲ့ဘောလေးတွေအာယုံယူပြီးမှရှုပါသုံးတာအဲ၄ချိန်၅ချိန်လောက်ရှုပေါ့ကျွမ်းကျင်လာတည်တည်ဉာဏ်တည်တည်ကဲကျန်တဲ့ကုဋ္ဌာတာတွေလည်းထို့အတူပဲရှုပြီးတော့အဲ့ဒါဆိုရင်အစာသည်အစာဟောင်းပြီးကျင်ငယ်ဆိုတော့အဲ့ဒီကုဋ္ဌာတာ၄မျိုးမှာကြတော့ဥတုကြောင့်ဖြစ်တဲ့ယုတ်ကလပဲရှိတယ်
စေတစာယုတ်တော့မပါတော့ဘူးတမျိုးပဲကံကြောင့်ဖြစ်တဲ့ယုတ်လည်းမရှိဘူးစိတ်ကြောင့်ဖြစ်တဲ့ယုတ်လည်းမရှိဘူးအာရဇကြောင့်ဖြစ်တဲ့အာရဇကြောင့်ဖြစ်တဲ့ယုတ်လည်းမရှိဘူးသူကဥတုပဲဥတုတက်တယ်ပဲရှိသေးတယ်အဲ့ဥရဇယုတ်ကလတ်ထဲမှာပါတဲ့ဩဇာကနေပြီးနောက်ပိုင်းတော့ကျန်တဲ့ဟိုကလတ်နှမျိုးက support လုပ်လိုက်လို့ပေါက်ခွာလာတဲ့ဟာတွေတော့ဒါတော့စိတ်တစားယုတ်သူဟိုစိတ်ကြောင့်ဖြစ်တဲ့ဥတုအာရဇယုတ်တွေပါတယ်တော့ဒါတော့ပြောပြီးသားရှိတယ်ပေါ့ဒီမှာတော့မူရင်းအနေနဲ့ဆိုရင်သူကတမျိုးပဲရှိတယ်เนาะသူကွတ်ထားတာမှာအဲဥရုကြောင့်ဖြစ်တဲ့ယုတ်ကလပ်ပဲရှိတယ်ကဲယောဂီပုဂ္ဂိုလ်တွေဒါတထိုင်အတွင်းမှာရှုလို့ပြီးရတယ်เนาะတိတ်ခဲကြီးလို့မထင်နဲ့တက္ကမထံအကျဉ်းနည်းရပြီဆိုရင်အကျဉ်းနည်းလည်းလွယ်သွားတယ်ယုတ်ကမထံအကျဉ်းနည်းရှုပွားပြီဆိုရင်အကျဉ်းနည်းရှုလည်းဒီတိုင်းပဲဘာမှခက်တော့တာမဟုတ်ဘူးယောဂီပုဂ္ဂိုလ်ရဲ့ဉာဏ်အနုအယင်ပေါ့မူတည်ပြီးမှပါရမီအနုအယင်ယောဂီပုဂ္ဂိုလ်ရဲ့အစ္ဆာတရားပေါ်မူတည်ပြီးမှမြတ်စွာဘုရားကအမျိုးစုံဟောထားတာကဲအဲ့ဒါဆိုရင်အဲ့ပုံစံအတိုင်းရှုသွားလိုက်ရင်32ကွဋ္ဌာသပြီးရောဇဏကွဋ္ဌာသတွေကတော့ကာယဒေါရမှာရှိတဲ့ရုပ်တွေနဲ့အတူတူပဲယုတ်ကလမျိုးစား6မျိုးရုပ်အမျိုးစားက53မျိုးတဲ့ကဲဒါဆိုရင်ယောဂီပုဂ္ဂိုလ်တွေသိပြီယုတ်က28မျိုးတည်းရှိတာဘာလို့53မျိုးဖြစ်နေလဲဆိုတာယုတ်ကလတွေထဲမှာရှိတဲ့ရုပ်တွေအလုံးပေါင်းပြီးမှရေတွက်တာနော်အဲ့မျက်စိလည်မသွားနဲ့ယုတ်က28မျိုးတည်းရှိရဘာလို့53မျိုးပြောတယ်လဲ63မျိုးပြောတယ်လဲဆိုတော့ရနိုင်တဲ့များကိုရေတွက်တာเนาะတော့ဂဟိတကဏပေါ့ရေတွက်ပြီးသားကိုထပ်ပြီးမှရေတွက်တာရနိုင်တဲ့များပေါ့เนาะအဂိတကဏဆိုရင်တော့အလုံးပေါင်းရင်အဲ့ဒါဘာပဲဖြစ်မလဲနိဗ္ဗာန်ယုတ်တမတ္တနာယုတ်လို့ခေါ်တယ်ဝိပဿနာရှုပါသုံးသပ်လို့ရနိုင်တဲ့ယုတ်18မျိုးပဲရှိတယ်တကယ်တမ်းယုတ်28မျိုးတောင်ဒီမှာမရှိသေးဘူးเนาะကဲအဲ့ဒါပြီးသွားပြီဆိုရင်ယောဂီပုဂ္ဂိုလ်ကကဲတေဇောကွဋ္ဌာသ၄မျိုးဆိုတော့ကြားဘူးတယ်နော်တေဇောကွဋ္ဌာသ၄မျိုးကိုဥစဉ်ဟိုတခါကဓက္ကမတန်ရှုပွားဆုံးကပြောခဲ့ပြီးပြီတန်တပနာတေဇောဟုတ်လားတေးချံဖြားခြင်းစသည်ဖြင့်ပူလောင်တဲ့တေဇောဓာတ်ဒီခန္ဓာကိုယ်မှာသူကကွဋ္ဌာသအနေနဲ့မရှိဘူးအဖျားတဲ့အခါတော့ဘာလို့ဆိုရင်အဲ့ဒီယုတ်ကလတ်တွေကပို့ပြီးထင်ရှားတယ်ဒီလိုအချိန်မှာလည်းပဲပူနေတဲ့ယုတ်ကလတ်တွေကိုရွေးပြီးမှရှုကြည့်တယ်ဆိုရင်ဘာဖြစ်မလဲအဲဇိဝိတနဝကကလယုတ်ကိုအမယုတ်ယုတ်ကလကတမျိုးယုတ်မျိုးစားကိုမျိုးပြီးရင်စိတ်တစားကလတခွဲကြီးရှင်မျိုးဥဒုဇကလတခွဲကြီးရှင်မျိုးအာရဇကလတခွဲကြီးရှင်မျိုးအလုံးပေါင်းရင်ယုတ်ကလအမျိုးစားက၄မျိုးယုတ်မျိုးစား33မျိုးကဲဟုတ်ပြီနော်ကဲအဲ့ဒါဆိုရင်ဓာဟတေဇောတဲ့အလွန်ပြင်းထန်ပူလောင်တဲ့တေဇောဓာတ်တွေလွန်ကဲနေတဲ့ယုတ်ကလတွေအဲ့ဒါယောဂီပုဂ္ဂိုလ်တွေအဲ့ဒါတာပူနေပြီခန္ဓာကိုယ်ထဲမှာတာပူနေပြီဆိုရင်ဒီယုတ်ကလတ်တွေကပြတ်ထန်းနေတယ်နော်အဲဖျားဒီအချိန်မှာရှုရတာခက်ပါတယ်ဆိုရင်အဲ့ဒီဖျားတော့ကအချိန်ဖျားတော့ကမိမိခန္ဓာကိုယ်ပူကျက်နေတဲ့အချိန်မျိုးကိုလှမ်းအယုံကြည့်ဒါဆိုရင်သဘောပေါက်တယ်အဲ့ဒါခန္ဓာကိုယ်လှမ်းကြည့်လိုက်ရင်အဲ့အချိန်ယုတ်ကလတ်တွေပဲရှိနေတော့တယ်ဟုတ်လားယုတ်ကလတ်တွေပဲတွေ့နေတယ်အဲ့အဲ့ယုတ်ကလတ်တွေထဲမှာခုနကယုတ်ကလတ်တွေရွေးပြီးမှရှုပြီးတော့ဒါလည်းပဲယုတ်ကလတ်မျိုးစား၄မျိုးယုတ်မျိုးစား30နဲ့3မျိုးပြန်ဇီရဏတေဇောတဲ့ယောဂီပုဂ္ဂိုလ်တွေရဲ့ခန္ဓာကိုယ်ကိုယုတ်ကိုအိုမင်းရင့်ရောအောင်လောင်ကျွမ်းနေတဲ့တေဇောတွေဟုတ်လားအများအားလောင်နေတာဒီတိုင်းကြည့်ရင်တော့အတူတူလို့ထင်နေတာပဲဒီနေ့လဲဥကြည်ရှိမဲနောက်နေ့လဲဥကြည်ရှိမဲအရင်ကလဲသူပဲထင်တာတကယ်တမ်းဖြည်းဖြည်းနဲ့နှစ်တွေနည်းနည်းလောက်ကြာတဲ့အခါမှကြည့်လိုက်ဟာကိုတော့ငါရိုက်ထားတဲ့ဓာတ်ပုံလှမ်းကြည့်ကြည့်ပေါ့ဘလို့ဖြစ်နေပြီတခြားစီဖြစ်နေပြီအဲ့ဒါဒီယုတ်တွေကလောင်ကျွမ်းနေတာနော်ခန္ဓာကိုယ်ကြီးအိုလောင်အဲ့ဒါဇီရဏတေဇောလို့ခေါ်အဲဇေရဏတေဇောကိုလည်းရှုကြည့်အဲ့ဒါယုတ်ကလမျိုးစားကခုနကပြောတယ်ကမ္မဇကလထဲဆိုရင်ဇီတနကကလယုတ်ပါမယ်ပြီးရင်စေတဇကလဥတုဇကလအရဇကလကမ္မဇကလ၄စီးနဲ့ယုတ်မျိုးစား33မျိုးပြီးရင်နောက်တစ်ခါပါစကတေဇောဒါကတော့နေရာတိုင်းမှာခန္ဓာကိုယ်အနှံ့ပြတ်မှာရှိတဲ့ဇီတနကကလယုတ်ဆိုရှိတယ်အဲ့ဒီယုတ်ကလထဲမှာပါတဲ့တေဇောတဲ့အဲ့ဒါအစာကိုကြည်ကျဲစေတတ်တယ်အစာအိမ်မှာပဲရှိတယ်လို့မထင်နဲ့ဥမာအရေးဥမာတခုလောက်တခုလောက် screen တို့ဘာလို့လိမ့်ကြည့်ပါလားအရေးပေါ်အဲ့ဒါစုပ်သွားတာအဲ့ဒါအဲ့ဒီတေဇောဓာတ်တွေကနေပြီးမှအဲ့ဒါကြေကျဲအောင်လုပ်လိုက်တဲ့သဘောပဲဟုတ်ပြီလားအဲ့ဒါနေရာတိုင်းမှာဇီဝတ္တနဝကကလာယုရှိတယ်ဇီဝတ္တနဝကကလာယုကိုဓာတ်ခွဲလိုက်အဲ့ထဲမှာပါတဲ့တေဇောအဲ့ဒါကိုပါစကတေဇော digestive fire ဆိုပြီးမတလူသုံးတယ်ကဲအဲ့ဒါကတော့တစ်မျိုးတည်းရှိတယ်ပေါ့ယုတ်ကလအမျိုးအစားကဇီဝတ္တနဝကကလာယုတစ်ခုတည်းရှိတယ်ကဲတေဇောကောထာတာ၄မျိုးမှာရှေ့၃မျိုးကကလစီအမျိုးစား၃မျိုးရုပ်အမျိုးစား33မျိုးရှိတယ်
ပါဇဂတိဇောကတော့ကလကတစီတည်းရှိတယ်။ရုပ်မျိုးစားကတော့ဓာတ်ခွဲလိုက်ရင်6မျိုးရှိတယ်။ဒါဆိုရင်တေဇောကောဋ္ဌာတဘယ်လောက်ဖြစ်သွားပြီလို့တေဇောကောဋ္ဌာတ၄မျိုးလည်းပြီးသွားပြီ။ဝါယောကောဋ္ဌာတ6မျိုးဓကမဋ္ဌာန်းရှုတော့ကအချင်းချုပ်ပြောခဲ့ပြီးသား။ဟုတ်လား။ဥဒ္ဒင်္ဂမဝါဒအထက်ကိုဆန်တက်လာတဲ့လေတွေ။အဲ့ဒီလေတွေကိုဒီအချိန်မှာလှမ်းအယုံယူကြည့်လိုက်ဘာပဲတွေ့မလဲ။ကလမုံပဲတွေ့မယ်။မတွေ့ဘူးဆိုရင်လည်းအဲ့ဒီလေကိုအယုံယူပြီးမှဓာတ်လေဘာဆိုက်ရှုလိုက်ဆိုင်ရှုလန်ကလပ်မုံတွေမကြခင်တွေ့လိမ့်မယ်တွေ့ရင်အဲ့ဒီကလပ်မုံတွေထဲမှာလည်းပဲကဲယုတ်ကလပ်တွေကိုရနိုင်သမျှရှုပါသုံးသပ်လိုက်မယ်ဆိုရင်ခုနအတိုင်းမဇိဝတ္တနောကကလယုတ်ကဒဇီပြီးရင်စေတဇကလကဒဇီဥဒဇကလဒဇီအရဇကလဒဇီဆိုကလပ်မျိုးစားက၄မျိုးယုတ်မျိုးစား30နဲ့3မျိုးတဲ့ယောဂီပုဂ္ဂိုလ်ကအဲ့ဒါအနည်းဆုံးတစ်ခေါက်လောက်တော့ရှုကျေနပ်အောင်ရှုပြီးရင်အဒေါကမဝါဒအောက်ကိုစုံစင်းတဲ့လေတွေကိုလှမ်းအယုံယူလိုက်ကလမုံတွေပဲတွေ့မယ်အဲ့ဒီကုဋ္ဌာတမှာလည်းပဲခုနတိုင်းယုတ်ကလမျိုးစား၄မျိုးယုတ်မျိုးစား30နဲ့3မျိုးရှုပြီးရင်ကိုစီတရားဝါဒ1 byte အတွင်းမှာအပေါ်လည်းမဆန်အောက်ကိုလည်းမစုံစင်းပဲနဲ့တည်နေတဲ့လေတွေသူကဦးရဲ့အပြင်မှာတည်နေတဲ့1 byte အတွင်းမှာတည်နေတဲ့လေအဲ့ဒါကိုကိုစီတရားဝါဒလို့ခေါ်တယ်ဒီချိန်မှာလှအယုံယူလိုက်ကလမုံတွေပဲတွေ့မယ်မတွေ့ဘူးလေပဲတွေ့တယ်ဆိုရင်လည်းဓာလေးပါဆိုက်ရှိလိုက်ကလမုံတွေဖြစ်သွားမယ်အဲ့ဒါပြီးရင်ခုနကလေးမျိုးကိုရှုပြီးတော့ကုဋ္ဌတရားဝါတဝါတတဲ့ကုဋ္ဌတရားဝါတဆိုတာကဥအတွက်မှာတည်နေတဲ့လေတွေခဲအဲ့ဒါကိုလည်းပဲဓာလေးပါဆိုက်ရှုကလမုံတွေတွေ့ပြီးစဉ်ခုနကလေးမျိုးပဲယုတ်ကလမျိုးစား၄စီးယုတ်မျိုးစား33မျိုးကိုရှုပွားသုံးသပ်ပြီးတော့အင်္ဂမင်္ဂနုတာရီဝါဒတဲ့အင်္ဂကြီးငယ်ကိုရှောင်နေတဲ့အကျော်ကြီးတွေအတွင်းမှာရှိနေတဲ့လေအဲ့ဒါကိုလှမ်းလှအယုံကြည့်ကလမုံတွေပဲတွေ့မယ်မတွေ့ဘူးဆိုရင်ဒလီဘာဆိုက်ရှုကြည့်ကလမုံတွေဖြစ်သွားမယ်ဖြစ်သွားပြီဆိုရင်ခုနကယုတ်ကလမျိုးစား၄မျိုးယုတ်မျိုးစား33မျိုးကိုရှုပါသုံးသပ်ပြီတော့ပြီးရင်အတ္တတပတ္တတာဝါဒတဲ့အတ္တတပတ္တတာစိတ်တသမုဋ္ဌာဏဝါတဲ့ဝင်သက်လေထွက်သက်လေဒါစိတ်ကြောင့်ဖြစ်တာနော်စိတ်ကြောင့်ဖြစ်တာအဲ့တော့အတ္တတပတ္တတစိတ်ကြောင့်ဖြစ်တဲ့စေတစာဝါယောဓာတ်ပေါ့ဒါကြောင့်မို့အဲ့ဒီအတ္တတပတ္တတကိုလှမ်းပြီးမှဓာလီဘာဆိုက်ရှုလိုက်ဓာလီဘာဆိုက်ရှုလိုက်တဲ့အခါကျရင်ဘာဖြစ်မလဲကလမုံတွေဖြစ်သွားမယ်ကဲအဲ့ဒီကလမုံတွေထဲမှာဓာတ်ခွဲလိုက်မယ်ဆိုရင်10မျိုးရှိမယ်တခါလေကျရင်တတ်တတ်ပါပါပြီးမှ9မျိုးတထာစေတစေအတ္တတပတ္တတကုဋ္ဌာသေးပြီဩဇထမကင်စီဝတတ္တောစာတိနဝဆိုပြီးမဝိတ္တုရိမေကဝိတ္တုရိမေအထကတာဒုတိယအတွက်ဇာမျက်နှာ1နဲ့3တို့မှာဖွင့်ဆိုထားတယ်။ဟုတ်ပြီလား။ကဲအဲ့ဒါကအဲ့ဒီဟွာပေါ့ယောဂီပုဂ္ဂိုလ်တွေကြုံတွေ့ရတာတခုရှိတယ်။ဒီအနာပါနကိုရှုနေတဲ့အချိန်ကြာရင်သူကအနာပါနပဋိဘာနမိတ်ပေါ်လာတဲ့အချိန်မှာတောင်းသူက၄ရက်ရှိသေးတာ။၄ရှိနေတဲ့၄နဲ့နမိတ်နဲ့ရောနေပြီဆိုရင်အဲ့ဒီနမိတ်ဆိုတဲ့ပညာပေါ်မှာစိတ်ကိုမထားဘူးနမိတ်ဆိုတဲ့ပညာပေါ်မှာစိတ်ကိုထားတယ်ဆိုရင်ဒီအနာပနာပရိဘာနမိတ်အာယုံကိုအာယုံပြီးမှဥပဇ္ဇရာတမာတိဇန်တမာတိတွေအပနာတမာတိတွေရမယ်ပေါ့အဲ့လိုမဟုတ်ဘဲနဲ့လေတို့လေဆိုတဲ့သဘောအဲပညာကိုမဟုတ်ဘဲနဲ့သူ့ရဲ့ဗာလဲတွန်းကန်လှုပ်ရှားတဲ့သဘောတို့ပြီးတော့ပူတဲ့သဘောတို့မာတဲ့ဟိုကကြမ်းတဲ့သဘောတို့ဒါတွေကိုလှမ်းအာရုံယူလိုက်ရင်သူကဓလေးပါကမ္မဋ္ဌာန်းဖြစ်သွားတယ်။အဲ့တော့ဖြစ်သွားတဲ့အတွက်ကလမုံနေဖြစ်သွားတာ။ကလမုံနေဖြစ်သွားရင်သူကဒီပရိဘာကနမိတ်လို့စွတ်စွတ်စီစီမရှိတော့တဲ့အတွက်ပညာအာရုံမဟုတ်တော့တဲ့အတွက်ကလမုံနေဖြစ်သွားရင်သူကဇံဝင်စားလို့မရတော့ဘူး။ဒါမျိုးဖြစ်တတ်တယ်။အဲ့ပရိဘာကနမိတ်အာရုံကိုအာရုံယူလို့မရတော့ဘူးဖြစ်သွားတာပေါ့။ကလမုံနေပဲဖြစ်သွားတာ။အဲ့ယောဂီပုဂ္ဂိုလ်တွေမှာကြုံတွေ့တတ်တယ်။နော်။အဲ့ကလတ်တွေကိုဓာတ်ခွဲကြရင်ခုနကပြောတဲ့အတိုင်းပဲယုတ်ကလအတိတိမှာရှင်မျိုးရှိတယ်တခါလေကျရင်တို့ချင်းချင်းရိုက်ခတ်တဲ့အတန်အသက်ရှူရင်အတန်နေကြရတယ်မလားအဲရိုက်ခတ်နေတာတို့ချင်းချင်းကလပ်ချင်းချင်းပုတ်ချုပ်နေတာအဲ့ဒီကလပ်တွေပုတ်ချုပ်တဲ့အတန်မှာထဲမယ်ဆိုရင်6မျိုးဆိုရှိတယ်ကဲအဲ့ဒါကိုတချို့ကမ္မထန်ဆရာတွေကရှင်းပြတဲ့အခါကျတော့နားမလည်တဲ့ပုဂ္ဂိုလ်တွေကဒီပရိဘာနမိတ်မှာဘယ်လိုလို့ယုတ်ကလပ်ရှိမလဲနမိတ်ဆိုတာဗာလဲပညာဟုတ်တယ်ပညာအနေနဲ့အာယုံပြုရင်ပညာပဲပညာကိုအာယုံယူပြီးမှဆိုရင်ဥပဇ္ဇရတမာတိအပ္ပနာတမာတိတွေရနိုင်တယ်တို့တော့ခုနကလို့သူ့ရဲ့သဘောတဘာဝလက္ခဏာတွေတွန်းကန်လှုပ်ရှားတဲ့သဘောလက္ခဏာတွေပူတဲ့သဘောလက္ခဏာတွေအဲကြမ်းတမ်းတဲ့သဘောတွေကိုသွားရှုမိတယ်ဆိုရင်သူကဓက်ကမ္မထံဖြစ်သွားတာအဲဒါဆိုရင်ခုနအတိုင်းဒီယုတ်ကမ္မထံအဲဒီအတ္တတပတ္တတကွဋ္ဌာတမှာရှိတဲ့ဝင်သက်လေထွက်သက်လေမှာရှိတဲ့ယုတ်တွေကိုရှုလို့ရသွားတယ်ရှုရမယ်ရှုတဲ့အချိန်ကျရင်လည်းအဲ့လိုပဲရှုရတာပဲအဲ့တော့အဲ့ဒါကိုနားမလည်တဲ့တချို့နိုင်ငံသားတွေကအဲ့ဒါ
အဲဒီမှာယုတ်ကလတ်တွေမရှိဘူးဆိုပြီးမှအဲ့ဒါညှင်းခုန်နေတယ်ဟုတ်လားတချို့အဲ့ဒါရှောက်ဖြန့်နေတာတွေရှိတယ်ဥစဉ်တော့လည်းအင်္ဂလိပ်လိုကအရေးမကောင်း native speaker မဟုတ်တော့သူတို့လောက်မရေးနိုင်ဘူးအဲတကယ်တမ်းသူတို့ invite လုပ်ပါတယ် clarification လုပ်ချင်လာပါ zoom meeting လုပ်ကြအောင်ဆိုတော့လည်းသူတို့မထွက်လာရဘူးအဲ့ဒါကွယ်ရနေရှောက်ဖြန့်နေတာရှိတယ်နော်ကဲအဲ့ဒါပဲအဲ့ဒါယောဂီပုဂ္ဂိုလ်ကြီးဂျုံတုံးတစ်ခါလေးပြောထားတာဟုတ်ပြီနော်အဲ့တော့အနာပါနဟိုစာအိမ်မှာအထုတ်တဲ့အချိန်ကစပြီးဝင်လေထွက်လေကိုစာအထုတ်တဲ့အချိန်ကနေပြီးနမိတ်ပฏิဘာနမိတ်ပေါ်သည့်အထိသူပညာအနေနဲ့နှလုံးသွင်းပြီးမှရှုရတယ်။အဲ့လိုမဟုတ်ဘဲနဲ့ပညာအနေနဲ့လေဆိုတဲ့ပညာနမိတ်ဆိုတဲ့ပညာအနေနဲ့နှလုံးမသွင်းဘဲနဲ့အဲ့လေထဲမှာရှိတဲ့ပူတဲ့သဘောတွေတွန့်ကန်လှုပ်ရှားတဲ့သဘောတွေကြမ်းတမ်းတဲ့သဘောတွေဒါတွေကိုသွားရှုမိပြီဆိုရင်ဘာဖြစ်သွားမှာ။ဓက္ကမဋ္ဌဖြစ်သွားတာ။ဓက္ကမဋ္ဌဖြစ်သွားပြီဆိုရင်ကလမုန်နေဖြစ်သွားမယ်။ဒါဓက္ကမဋ္ဌဒီယုတ်ကမဋ္ဌနေရှုပြီးတဲ့ပုံကိုယ်တွေဆိုရင်ပုံပြီးဖြစ်တတ်တာပေါ့နော်။ကလမုံနေဖြစ်သွားမယ်ကလမုံနေဖြစ်သွားပြီဆိုရင် तू อ่ะဒီပြိဘာနမိတ်မဟုတ်တော့တဲ့အတွက် तू ဒီနမိတ်ကိုအာရုံယူပြီးမှရတဲ့ဥပဇ္ဇရာသမာဓိအပ္ပနာသမာဓိတွေမရတော့ဘူးဒါအဲယုတ်ကလတွေထဲမှာရှိတဲ့ဒီသတ်သောတရားတွေယုတ်သောတရားတွေကိုတော့ရှုလို့ရသွားတယ်ကဲဒါဆိုရင်အဲ့ဒီမှာ6မျိုး6မျိုးဆိုတော့ဝါယောဂောထာတာ6မျိုးကဲ32ဂောထာတာမှာရှေးဂောထာတာ20ကပထဝီဓာတ်နောက်ဂောထာတာ12ကအာဘောဓာတ်ခုနပြောခဲ့တဲ့တေဇောကောဋ္ဌာတာ၄မျိုးဝါယောကောဋ္ဌာတာ၆မျိုးပေါင်းလိုက်တော့ကောဋ္ဌာတာဘယ်နှမျိုးဖြစ်သွားလဲ52ကောဋ္ဌာတာကဲအဲ့ဒါ၆ဌာန42ကောဋ္ဌာတာ၆ဌာနမှာရှိတဲ့ယုတ်တွေကိုရှုပွားသုံးတတ်တာကိုယုတ်ကမ္မဋ္ဌာန်အကျဉ်းနည်းဒီ42ကောဋ္ဌာတာမှာရှိတဲ့ယုတ်တွေကိုရှုပွားသုံးတတ်တာကိုယုတ်ကမ္မဋ္ဌာန်အကျဉ်းနည်းလို့ဒီလိုလေးရှုဒီလိုလေးသဘောပေါက်တာဓက္ကမ္မဋ္ဌာန်အကျဉ်းနည်းနဲ့ဓက္ကမ္မဋ္ဌာန်အကျဉ်းနည်းလဲဒါပဲသူဓက္ကမ္မဋ္ဌာန်လို့ပြောမယ်ဆိုရင်ဒီ6ဌာနမှာရှိတဲ့ဓာတ်၄ပါးယုတ်ကလတွေထဲမှာရှိတဲ့ဓာတ်၄ပါးကိုရှုရင်ယုတ်ကမ္မဓာတ်ကမ္မဋ္ဌာန်းအကျဉ်းနည်းဒီ52ကောဋ္ဌာန်မှာရှိတဲ့ဓာတ်သဘောတရားတွေကိုရှုမယ်ဆိုရင်ဓာတ်ကမ္မဋ္ဌာန်းအကျဉ်းနည်းလို့ဒီလိုခေါ်တယ်ကဲယောဂီပုဂ္ဂိုလ်တွေသဘောပေါက်သွားပြီကဲမျက်စိတွေမြင်သွားပြီမလားအဲဦးဇင်းတို့စောပန်းကရှင်းရှင်းခဲ့တာနဲ့ဆိုရင်အခုဇေယျပြဖို့လိုသေးလားဦးကြည်ရှင်အဲဓာတ်ကမ္မဋ္ဌာန်းအကျယ်ရှုပွားနည်းဆိုတာပေါ့နော်ဓက္ကမဋ္ဌာန်းအကျယ်ရှုပွားနည်းတဲ့စာမျက်နှာ339အဲ339တို့ကြည့်အောင်339 339ဘုပ္ပနဲ့390လောက်သွား359လောက်သွားအဲရှေ့မနေတန်းနေရှိတယ်အဲဒီမှာတွေ့လားအဲခဏအဲဒီတွေမြင်အောင်နှစ်ချက်ပြောင်းမယ်အဲဓက္ကမဋ္ဌာန်းအကျယ်ရှုပွားနည်းမှာအချင်းစုပ်လေးပြောပြလိုက်ဒီမှာပထဝီကွဋ္ဌာတာ20ဆိုတော့ခုနဦးဇင်းရှင်းပြပြီနော်အဲပထဝီကွဋ္ဌာတာ20 32ကွဋ္ဌာတာမှာရှေးကွဋ္ဌာတာ20အာဘောကွဋ္ဌာတာ12 32ကွဋ္ဌာတာမှာနောက်ကွဋ္ဌာတာ12မျိုးတေဇောကွဋ္ဌာတာ4ဆိုတော့ခုနပြောခဲ့တဲ့ဟာဝါယောကွဋ္ဌာတာ6ဆိုတော့လည်းခုနပြောခဲ့တဲ့အလုံးပေါင်းရင်42ကွဋ္ဌာတာတဲ့ကဲအဲ42ကွဋ္ဌာတာမှာခုနဦးဇင်းပြောခဲ့ပြီသားပြောခဲ့ပြီးတော့အခုမှတေဇောဓာတ်လွန်ခဲ့တဲ့ကွဋ္ဌာတာ၄မျိုးဆိုတော့ခုနကပြောလိုက်တဲ့တန်တပ်ပနတေဇောတရေချံဖြားခြင်းစသည်ဖြင့်ပြင်းစွာပလွန်သောတေဇောအဲ့မှာယုတ်ကလအမျိုးစား၄မျိုးယုတ်အမျိုးစား33ဆိုမျိုးပြောခဲ့ပြီးသားဓာဟတေဇောတဲ့အလွန်အလွန်ပြင်းထန်စွာထဲဝန်းကျင်ပူလောင်သောတေဇောယုတ်ကလအမျိုးစားက၄စီးယုတ်အမျိုးစား33မျိုးဇီရဏတေဇောအိုစီရင့်ကျက်စီဆွေးမြေ့စီသောပူလောင်သောတေဇောဒါလည်းပဲယုတ်ကလအမျိုးစားကလေစီလေမျိုးယုတ်မျိုးစား33ပါဇကတေဇောအစာဟုကြည်ကျက်စေသောပူလောင်သောတေဇောဇီဝတ္တနကကလောက်ထဲမှာအဲဇီဝတ္တနကကလောက်ယုတ်ပဲ6မျိုးယုတ်ကလမျိုးစား1မျိုးတည်းယုတ်က6မျိုးရှိတယ်တဲ့အဲထဲမှာပါတဲ့တေဇောကိုပါဇကတေဇောခေါ်တာအဲအဲ့မှာနော်ဇီဝတ္တနကကလအဲ6မျိုးဆိုဇီဝတ္တနကကလ6မျိုးတွေ့မယ်တက်ခွဲလိုက်စေတဇာကလကလကတော့ကလအမုံလေးကတော့တခုတည်းအဲ့ကလအမုံလေးတခုတည်းကိုလှမ်းအာယုံယူပြီးမှသူရဲ့သက်ဆိုင်သဘောလေးတွေတက်ခွဲလိုက်ရင်ရှင်မျိုးရှိဒါကတော့ဟိုတခုကိုပြောတာနော်အရေအတွက်တွေကတော့မရေအတွက်နိုင်အောင်များတာဒါပေမဲ့တခုလောက်သိအောင်အ ਨੇ ဆုံးအထောက်ရတယ်ဥဒ္ဒဇကလလည်းထိုးအတူပဲအရဇကလလည်းထိုးအတူပဲအလုံးပေါင်းရင်33မျိုးလို့ပြောတာကဲဝါယောကောဋ္ဌာတဲ့အမှကဲခုနကပြောခဲ့ပြီးသားဥဒ္ဒင်္ဂမဝါဒတဲ့ဥဒ္ဒင်္ဂမဝါဒအထက်သက်ဆန်တက်၄33မျိုးအဒေါကမဝါဒအောက်သို့ဆုံဆင်းသောလေကုသီတရားဝါဒဝမ်ပိုက်အတွင်ဥဤအပြင်ဘက်၌တည်ရှိသောလေကွဋ္ဌာတရားဝါဒဥအတွင်း၌တည်ရှိသောလေ
အင်္ဂမင်္ဂနုတာရီနောဝါတာကိုင်္ဂါကြီးငယ်တို့အစဉ်လျောက်တော့အကျော်တွင်၌တည်ရှိတော်လေအဲ့ဒါ33မျိုးစီအတ္တတပတ္တဝါတာဝင်သက်လေထွက်သက်လေတဲ့အဲ့ဒါ9မျိုးခုနပြောပြီးသားနော်ကဲအလုံးပေါင်းလိုက်ရင်ဗာလဲ33အဲ့ဒါဝါယောကွဋ္ဌာတ6မျိုးအလုံးပေါင်းရင်ဘယ်နှမျိုးဖြစ်သွားလဲ42ကွဋ္ဌာတာတဲ့42ကွဋ္ဌာတာဆိုတော့အဲ့ဒါပြောတာပဲကဲဒီမှာနည်းနည်းလေးကြုံလို့ဦးစင်းအဲကနအကြောင်းလေးတွေနည်းနည်းပြောလိုက်မယ်ပြီးပြီဆိုမှရုပ်အတုကိုဆက်မယ်နော်ချိန်တော့ရှိကောင်30မိနစ်30မိနစ်ကနအကြောင်းလေးတွေအဲဒီအဲကနဆိုတာအပေါင်းအစုပေါ့အတွန်းခဲဆိုတာလေသူကနာနာဓာတုယဝိနိဘုစိတ်တဝါအဝိနိဘောဂေကတိအနတ္တလက္ခဏာယထာဝတ္တရတောဥပ္ပထာတိတဲ့ခုနကပြောခဲ့တဲ့ယုတ်ကလတ်တွေထဲမှာရှိတဲ့ပထူရဘောတေဇောဝါယဝဏကန္တရတဩဇာစတဲ့ရုပ်သဘောတရားတွေပေါ့ရှင်မျိုးကုမျိုးဆယ်မျိုးရှိတဲ့ရုပ်သဘောတရားတွေအဲ့ဒါတွေကိုခွဲခြမ်းစိတ်ပြပြီးမရှုနိုင်ဘူးဆိုရင် तू ကဗာလဲအနတ္တလက္ခဏာညာမြင်မဆိုင်ဘူးတဲ့ဗျနော်အနတ္တလက္ခဏာညာမြင်မဆိုင်ဘူးဒါကြောင့်မို့အဲ့ဒီခုနယုတ်ကလတ်တွေထဲမှာရှိတဲ့ရှင်မျိုးကုမျိုးဆယ်မျိုးသောရုပ်သဘောတရားတွေကိုသူတို့ရဲ့တက်ဆိုင်ရာသဘောတွေကိုအာယုံယူပြီးမှရှုပွားသုံးသပ်ရတယ်အဲ့လိုရှုပွားသုံးသပ်ပြီးဆိုရင် तू ကဗာလဲကနရီပြိုသွားတယ်ပြိုသွားတဲ့အတွေ့အနတ္တလက္ခဏာညာအမြင်ဆိုင်တယ်တဲ့အဲ့တော့ပြောချင်တာအနိစ္စနဲ့ဒုက္ခကိုတော့သိတယ်အနတ္တကိုညာမြင်ဆိုင်အောင်ဒီမသိဘူးမသိဘူးဆိုရင် तू ကဒီယုတ်ဏ္ဍမသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလို့လက္ခဏာသုံးတန်တင်ပြီးရှုပွားသုံးသပ်ရမယ်သုံးသပ်တဲ့အခါမှာအနိစ္စလို့ရှုပွားသုံးသပ်နေပြီးမှဒုက္ခအနတ္တလို့ရှုပွားသုံးသပ်မှုမရှိဘူးဆိုရင်လည်းဒီပုဂ္ဂိုလ်ဟာမညာပုညာနိဗ္ဗာန်ကိုမရနိုင်ဘူးထို့အတူပဲဒုက္ခကိုသာရှုပွားသုံးသပ်တယ်၊ကျန်တာတွေရှုပွားသုံးသပ်မှုမရှိဘူးဆိုရင်လည်းမရဘူး။အနတ္တပဲရှုပွားသုံးသပ်တယ်၊ကျန်တဲ့အနိစ္စဒုက္ခကိုလည်းရှုပွားသုံးသပ်မှုမရှိဘူးဆိုရင်လည်းမရဘူး။ဒါကြောင့်မို့လက္ခဏာရေးသုံးတန်တင်ပြီးမှတလဲစီရှုပွားသုံးသပ်ရတယ်။အနိစ္စဒုက္ခဒုက္ခအနတ္တအနတ္တစသည်ဖြင့်အဲ့လိုရှုပွားသုံးသပ်နိုင်မှအရိယမဉ္ဇဉ်ပုညာနိဗ္ဗာန်ကိုရနိုင်တယ်ဆိုတဲ့ဒီလိုစီကံတမချက်တွေရှိတယ်။အဲဒီမှာအနိစ္စနဲ့ဒုက္ခကိုရှုရတာမြင်ယောဂီပုဂ္ဂိုလ်ကဉာဏ်နဲ့မြင်နိုင်ပေမဲ့အနတ္တလက္ခဏာကြတော့ဒီလိုဗာလဲယုတ်ကလတ်တွေထဲမှာရှိတဲ့ဒီလိုယုတ်သဘောတရားတွေကိုရှင်မျိုးကိုမျိုးဆယ်မျိုးစသည်ဖြင့်ရှုပွားခွဲခြမ်းစိတ်ပြပြီးရှုပွားသုံးသပ်နိုင်မှုစွမ်းအင်မရှိဘူးဆိုရင် तू ကဗာလဲကဏဖုံးလွှမ်းနေတယ်လို့ခေါ်တယ်ကဏမပြိုဘူးလို့ခေါ်တယ်အဲကြောင့်အဲ့ဒီကဏမပြိုဘူးဆိုရင်အနတ္တလက္ခဏာဉာဏ်မြင်မဆိုင်ဘူးအနတ္တလက္ခဏာဉာဏ်မြင်မဆိုင်ဘူးဆိုရင် तू ကမညာကုညာနိဗ္ဗာန်မရနိုင်ဘူးလို့ဒီလိုပြောတယ်ဒါကြောင့်မို့အဲ့လိုကဏပြူအောင်ဆိုပြီးမှရှုပွားသုံးသပ်ရတာအဲ့တော့အဲ့ဒီမှာကဏဆိုတာကဘာလဲကဏဝိနိဗ္ဗောဂံတိတန္တတိတမုဟကိစ္စကဏနာဝိနိဘုษနာဝိဝေษနံဆိုပြီးမှဒီလိုဆိုတယ်အဲ့တော့တန္တတိကဏတမုဟကဏကိစ္စကဏဆိုပြီးမှယုတ်မှာကဏ၃မျိုးရှိတယ်ပေါ့နာမှာကြတော့အာရမဏကဏပါထည့်ပြီးမှကဏလေးအဲ့တော့ယုတ်ကဏဆိုတော့အခုကယုတ်ကိုရှုပွားသုံးသပ်နေတာဆိုတော့ဒါနဲ့ယုတ်ကိုရှုပွားသုံးသပ်နေတာဆိုယုတ်ကနာ၃မျိုးကိုဒီနေရာမှာပြောပြမယ်ပေါ့ပြောပြမယ်ဆိုတော့တန္တတိကနာဆိုတော့ဒါကြီးတွေအခုဓကမ္မထံကိုရှုပွားသုံးသပ်လိုက်တဲ့အခါခန္ဓာကိုယ်မှာရှိတဲ့ပထဝီအာဘောတေဇောဝါယောဆိုတဲ့ဒေတာသဘောတွေကိုအာယုံပြီးရှုပွားသုံးသပ်လိုက်တဲ့အခါကျရင်သူကကလတ်အမုံတွေမမြင်ခင်အထိပေါ့ဒီအကြည်ပြင်းကြီးကိုမြင်နေပြီဟုတ်လားကြည်လင်တောက်ပနေတဲ့အကြည်ပြင်းကြီးကိုမြင်နေပြီဖန်ရေခဲတုံးဖန်တုံးမှန်တုံးလို့ကြည်လင်တောက်ပနေတဲ့ဒါတော့ယောဂီပုဂ္ဂိုလ်တယောက်နဲ့တယောက်မတူဘူးဒီမှာစကားခံထားရမယ်ဟုတ်လားသူရဲ့ယောဂီပုဂ္ဂိုလ်ရဲ့ညာအလျော်ဆိုတာတမာတိအလျော်ဆိုတာကွဲပြားမှုရှိမယ်အဲဒါကြောင့်မို့အဲ့လိုကလမုံတွေကိုမမြင်ခင်ပတ္တရယုတ်တည်းရဲ့ကြီးတဲ့သဘောကိုအာဒါတတလံဝိယဝိပတ္တနတ္တာဆိုတဲ့အတိုင်းအကြည်ပြင်းကြီးလို့မြင်နေပြီဆိုရင် तू ကကလမုံတွေမမြင်သေးတဲ့အတွက်ဒါတန္တတိတခုတည်းအနေနဲ့ဆွဲယူနေတာတခုတည်းအနေနဲ့ဆွဲယူနေတာဖြစ်တဲ့အတွက်သူ့ကိုတန္တတိကနာမပြိုသေးဘူးလို့ဒီလိုခေါ်တယ်အဲ့လိုရှုပွားယောဂီပုဂ္ဂိုလ်ကဓကမထံကိုရှုပွားသုံးသပ်လိုက်လို့တမာတိတွေကလည်းပဲစံချိန်မှီလာပါပြီဆိုရင်ကဲအဲ့ကနေပြီးတဆင့်တက်ပြီးဘာဖြစ်မလဲကလအမုံတွေအာဂတတတ်ကိုမြင်တာနဲ့ယုတ်ကလတ်တွေကိုခြားကွယ်ထားတတ်တဲ့အာဂတတတ်ကိုမြင်တာနဲ့တပြိုင်နက်ယုတ်ကလတ်တွေတခါလဲပြိုကွဲသွားတယ်ကလအမုံတွေတဖွာဖွာဖြစ်သွားမယ်အဲ့အချိန်ကျရင်အကြည့်ပြင်းကြီးမဟုတ်တော့ဘူးကလအမုံတွေပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်တယ်လိုပဲဖြစ်နေတော့အဲ့လိုကလအမုံတွေကိုမြင်သွားပြီဆိုရင်ယောဂီပုဂ္ဂိုလ်ကဗာလဲတန္တတိကနာပြိုသွားပြီယုတ်အစဉ်အတိုင်းအတုံးခဲကြီးပြိုသွားပြီခုနယုတ်အစဉ်အတိုင်းကြီးတပြင်းနေကြီးဖြစ်နေတာဒါကြောင့်မို့ तू ကတန္တတိကနာဖုံးတယ်လို့ခေါ်တယ်အဲ့လိုမဟုတ်ဘဲနဲ့အာကတရကိုမြင်လိုက်တယ်နဲ့ယုတ်ကလတ်တွေတခါတည်း
အမုံတွေဖြစ်သွားပြီတဖွာဖွာဖြစ်သွားပြီယုတ်ကလတ်တွေတစ်ခုနဲ့တစ်ခုဆက်စပ်မှုမရှိတော့ဘူးဆိုရင်အဲ့ဒါကိုမြင်သွားပြီဆိုရင်သူကတန်တတိခဏပြိုသွားပြီတဲ့ယုတ်အစဉ်တန်းအတုံးခဲပြိုသွားပြီလို့ဒီလိုခေါ်တယ်ဟုတ်ပြီနော်နောက်တစ်ခါနံပါတ်2ကပါလဲတမူဟခဏယောဂီပုဂ္ဂိုလ်ကအဲ့ဒီယုတ်ကလတ်တွေကိုတော့မြင်ပါပြီယုတ်ကလတ်ထဲမှာရှိတဲ့10မျိုး9မျိုး10မျိုးသောယုတ်သဘောတရားတွေကိုခုနဦးဇင်းတို့သင်ခဲ့သလိုပြောပြခဲ့သလိုစနစ်တကျဓာတ်ခွဲ3တတ်တာတွေမရှိသေးဘူးခွဲချမ်းစိတ်ပြပြီးရှုပွား3တတ်နိုင်တာမရှိသေးဘူးကလတ်အမုံလောက်ပဲမြင်သေးတယ်ဆိုရင်အဲ့ဒီကလတ်အမုံကလည်းပဲအ ਨੇ ဆုံး10မျိုးစုထားတဲ့ယုတ်ကလတ်အတုံးခဲတွေပဲဖြစ်တယ်အဲကြောင့်သူ့ကိုတမုဟပညာမကွာသေးဘူးတန်ထာဏပညာမကွာသေးဘူးလို့ဒီလိုပြောရတယ်နော်အဲ့ဒါကြောင့်တချို့ကမ္မထန်ရိပ်တာတွေမှာဆိုရင်ကဲဒီကလအမုံတွေကိုတွေ့တယ်တွေ့ပြီဆိုရင်တို့ရဲ့ပေါ်လိုက်ပြောင်းလိုက်သဘောတွေကိုအာယုံပြီးမှအဲ့ဒါအနိစ္စအနိစ္စဒုက္ခဒုက္ခအနတ္တအနတ္တဒီလိုရှုပွားသုံးသပ်ကြတာအဲ့ယုတ်ကလတွေထဲမှာရှိတဲ့ခုနကသဘောတရားတွေကိုတော့တို့ခွဲချမ်းစိတ်ပြတ်ပြီးရှုပွားသုံးသပ်မှုမရှိသေးဘူးအဲ့လိုမရှိသေးရင် तू ကတမုဟပညာတန်ထာဏပညာမကွာသေးတဲ့ယုတ်အသေးစား तू က smallest particle ပေါ့နော်ယုတ်လောကမှာအသေးဆုံးအမုံခဲတွေသို့တော့သူကအနည်းဆုံး10မျိုးသောသဘောတရားတွေအဲ့ထဲမှာရှိနေတယ်ဒါတွေကိုခွဲခြမ်းစိတ်ပြပြီးမရှုသေးတဲ့အတွက်မရှုပွားမသုံးသပ်နိုင်သေးတဲ့အတွက် तू ကတမုဟပညာဆိုတဲ့တမုဟခဏဖုံးနေတယ်ဟုတ်လားအဲ့လိုဖုံးနေတဲ့အတွက်အဲ့ဒါတွေကိုရှုပွားသုံးသပ်လိုက်ဘာဖြစ်သွားမှာလဲကယုတ်ကလတ်တွေပျောက်သွားမယ်ပျောက်သွားပြီးရင်အဲ့ယုတ်ကလတ်တွေပျောက်သွားတဲ့အခါကျရင်အကြည်ပြင်းပြန်ဖြစ်သွားပြီအဲ့ဒီအကြည်ပြင်းကိုအာယုံယူပြီးမှယောဂီပုဂ္ဂိုလ်ကအဲ့အချိန်ကျတော့တချို့ချူရင်းနဲ့နည်းနည်းပင်ပန်းတာလည်းရှိမှာပေါ့စိတ်ကိုနည်းနည်းရှော့ချလိုက်တာလည်းရှိမှာပေါ့ချောချလိုက်ရင်ဘာဖြစ်သွားရောတခါတည်းဘုံရင်ကကြသွားရောကြသွားတဲ့အခါကျတော့ဟာနိဗ္ဗာန်အာယုံပြုပြီဆိုပြီးမှဒီလိုယူဆနေတာလေအများကြီးရှိတယ်နော်သူကယုတ်ကလတ်ဒီယုတ်ကလတ်တွေတွေ့ရင်သူ့ရဲ့သဘောတိုင်းပေါ်လိုက်ပြောက်လိုက်ဆိုဖြစ်နေမှာပဲအဲ့ဒီပေါ်လိုက်ပြောက်လိုက်သဘောတရားတွေကအနိစ္စတွေပဲလို့အာယုံပြုမှာအနိစ္စအနိစ္စဒုက္ခဒုက္ခအနတ္တအနတ္တဒီလိုလက်ရှုနေတာဒီအခြေအနေကိုရောက်စဉ်ယောဂီပုဂ္ဂိုလ်ကဗာလဲနိဝရဏတွေကလည်းမရှိဘူးလေမရှိတဲ့အခါကျတော့အဲ့လိုစိတ်ကိုရှော့ချလိုက်လို့ပဲဖြစ်ဖြစ်စိတ်ပင်ပန်းသွားလို့ဘဝင်ကြသွားရင်ပဲဖြစ်ဖြစ်ဘဝင်ကြသွားပြီဆိုရင်ကဲဘာမှမသိတော့ဘူးအငိမ့်ဓာတ်ကိုရောက်သွားပြီနိဗ္ဗာန်အောင်ပြုသွားပြီဆိုပြီးမှဒီလိုလောကမှာဖြစ်နေတဲ့ပုံကိုယ်တွေလည်းပဲရှိကြတယ်ဒါတကယ်သူတို့ဖြစ်တကယ်သူတို့အထုတ်ကြတာပါအထုတ်တာသို့တော်စနစ်မကြသေးတဲ့အတွက်ဒီတန်တတိကနာတမှုကနာကိစ္စကနာသဘောတရားတွေကိုမသိသေးတဲ့အတွက်ဘာဖြစ်တော့အဲ့ဒါနိဗ္ဗာန်ကိုမြင်မှောက်ပြုသွားပြီလို့ဒီလိုထင်တတ်ကြတယ်အဲ့ဒါနဲ့လမ်းဆုံးသွားရင်တော့တကယ်နိဗ္ဗာန်ကိုရဖို့မလွယ်တော့ဘူးအဲ့ဒါလေးလည်းယောဂီပုဂ္ဂိုလ်တွေတည်ထားဖို့လိုတယ်။ကဲခုနကလို့ဦးဇင်းတို့ပြောခဲ့တဲ့အတိုင်းကဲယုတ်ကလအမုံထဲမှာရှိတဲ့ပထဝီအာဘောတေဇောဝါယောဝဏ္ဏခန္ဓာရတဩဇာဆိုတဲ့ရှင်မျိုးတချို့ကြတော့ဇီဝိတဝါထဲအိမ်က5မျိုးတချို့ယုတ်ကလတွေကြတော့သကုပတာရစတဲ့ယုတ်တွေကိုထည့်ပြီးမှ10မျိုးအဲ့လို10မျိုး9မျိုး10မျိုးသောယုတ်သဘောတရားတွေယုတ်ကလတ်တစ်ခုတစ်ခုအတွင်းမှာရှိတဲ့10မျိုး9မျိုး10မျိုးသောသဘောတရားတွေသူတို့ရဲ့သစ္ဆိုင်ရာသဘာဝလက္ခဏာ၄တွေကိုအာယုံယူပြီးမှရှုပွားသုံးသပ်နိုင်ပြီးခွဲခြမ်းစိတ်ဖြာနိုင်ပြီဆိုရင်ဘာဖြစ်သွားရုံတမုဟခဏပြိုသွားတယ်အပေါင်းအစုဆိုတဲ့အတုံးခဲပြိုသွားတယ်နော်အပေါင်းအစုဆိုတဲ့အတုံးခဲပြိုသွားတယ်အဲ့တော့အဲ့ဒီလိုဆိုရင်တမုဟခဏပြိုသွားပြီဒါရုပ်အစ်စ်ဒါတွေဟာအော်အသေးဆုံးကလအမုံတွေတည်းပါလားဒီကလအမုံတွေထဲမှာခုနအတိုင်းမာယိုပူထောက်ဟုတ်လားအစင်အနတ်အရတာဩဇာဆိုတဲ့သဘောတရားလေးတွေရှိပါသေးလားဆိုပြီးမှဒီလိုသဘောပေါက်သွားတယ်အဲ့ဒါဆိုရင်သူကတမုဟခဏပြိုသွားပြီအဲ့လိုမရှုပွားယုတ်ကလတ်တွေထဲမှာရှိတဲ့သဘောတရားတွေကိုသစ္ဆန်သဘောတရားတွေကိုမရှုပွားမသုံးသပ်နိုင်သေးဘူးဆိုရင်ယောဂီပုဂ္ဂိုလ်ဘာဖြစ်မလဲတမုဟခဏဖုံးနေတယ်အဲ့တမုဟခဏဖုံးနေတဲ့ယုတ်ကလအမုံလေးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတင်ပြီးသွားရှုမယ်ဆိုရင်တမုဟခဏဖုံးနေတဲ့အတွက်ပညာကိုရှုလို့ဖြစ်နေတယ်ပညာတို့ရဲ့ထုံးစံအတိုင်းအရှုမခံဘူးအနိစ္စဒုက္ခအနတ္တလို့လက္ခဏာတွေသုံးတာအတင်မခံဘူးတင်လိုက်တာနဲ့ပျောက်သွားမယ်ပျောက်သွားတာနဲ့တခါတည်းနောက်ပိုင်းစိတ်တွေလျှော့သွားရင်အကြည်ပြင်းကြီးဖြစ်သွားမယ်အဲ့မှာဘဝင်ကျသွားပြီဆိုရင်ဘာမှမသိတော့ဖြစ်သွားမယ်ဘောဒီလိုတွေဖြစ်လာလိမ့်မယ်အဲကြောင့်တကယ်မညာပညာနိဗ္ဗာန်အစက်ကိုမရနိုင်ဘူးအဲ့ဒါလေးလေဟုတ်ကဲ့ပုဂ္ဂိုလ်တွေတည်ထားကြ။နောက်တစ်ခုကတော့ကိစ္စကဏ္ဍတဲ့။ကိစ္စဆိုတာကဦးဇင်းတို့ဒီယုတ်တုဏ္ဏနေမှာဒါကတော့ယုတ်ကိုပြောနေတာပေါ့။ပထဝီဓာတုကက္ခလတ္တလက္ခဏာဒါကက္ခလတ္တဆိုတာကျန်တဲ့သဘောလက္ခဏာပဲ။ပဋိဋ္ဌာဏရတ္တတဲ့။ကျန်တဲ့ကလတ္တုယုတ်တရားတွေရဲ့တရားဖြစ်ခြင်းကိစ္စရှိတယ်။သ
ဆိုတော့ယုတ်ကလလေးတစ်ခုမှာပထဝီဓာတ်ကပါလေပထဝီဓာတ်နဲ့တကွာဂျန်တဲ့ယုတ်မျိုးစား5မျိုးရှိတယ်အနည်းဆုံးအဲ့ဒီ5မျိုးကပထဝီပေါ်မှာမူတည်ပြီးမှသူတို့တည်နေကြတာဒါကြောင့်ပထဝီဓာတ်ရဲ့လုပ်ငန်းကိစ္စကပါလဲဆိုရင်ဂျန်တဲ့သူကဂျန်တဲ့ယုတ်တည်းရဲ့ကိုရူပခေါ်တာပေါ့နော်ကိုရူပရဲ့ဂျန်တဲ့ယုတ်တည်းရဲ့မိယာဖြစ်ခြင်းကိစ္စရှိတယ်တိယာဖြစ်ခြင်းကိစ္စရှိတယ်အဲ့ဒီကိစ္စကိုလေယောဂီပုဂ္ဂိုလ်ကတဆင့်တက်ပြီးရှုပွားသုံးသပ်ရတယ်ဒါကြောင့်ဦးဇင်းတို့နောက်ပန်းကြရင်လက္ခဏာ၄စတုတ်ကားဆိုလာအောင်မယ်เนาะအဲ့တော့လက္ခဏာ၄စတုတ်ကားဟောလည်းရှုရမှာလက္ခဏာ၄စတုတ်ကားကိုဒီလိုအသေးစိတ်ရှုပွားသုံးသပ်တာသင်ပေးတာဆိုမရှိတဲ့လောက်ကိုဖြစ်နေပြီဒါပေမဲ့မြတ်စွာဘုရားကသူလက္ခဏာရတပိစုပ္ပထနာဗရထနာဝတိနအနဝတိတရူပပရိဃောဝုတ်တော်စသည်ဖြင့်ဒီယုတ်သဘောတရားနံသဘောတရားတွေခန္ဓာ၅ပါးဒီအလုံးကိုလက္ခဏာရတပိစုပ္ပထနာဗရထနာဗရထန်ကြီးအစွမ်းအဖြစ်အကျဉ်းကြံမရှိကုံစင်အောင်ရှုပွားသုံးသပ်ပါတဲ့ဒီနမရူပပြိစိရညံပိုင်းမှာအဲ့လိုပြောခဲ့ပြီးသားအဲခက်တယ်လို့တော့မထင်နဲ့နော်ဒါရီကတကယ်ပရိယလက်တင်ပြီးသားအဖြစ်တမှာလည်းလေ့လာပြီးသားပုဂ္ဂိုလ်တွေကဒီအခြေအနေရောက်ပြီးစင်ဒါပြောချင်တာတရက်နှစ်ရက်အတွင်းရှုလိုက်လို့ပြီးသွားတဲ့ဟာဒီအဲ့ဒါယောဂီပုဂ္ဂိုလ်တွေကြောက်နေမှာကြောင့်မို့ဟုတ်လားအဖြစ်တမှာတင်နေတယ်ဆိုတာအဲ့ဒီရွယ်ချက်ပဲမတင်မဲနဲ့ဟိုကလို့ရရင်တော့ဒီသဘောတွေပြန်လေ့လာရမယ်ပေါ့လေ့လာပြီးရှုလိုက်နားလည်အောင်လှုပ်လိုက်ရှူလိုက်ဆရာသမားနဲ့သွားရဲဆိုအဲ့ဒါပြောတာပေါ့အဲ့တော့ပရိယတ်ကနေပြီးမှတရားခံနေတယ်ဟုတ်လားစာခံနေတယ်လို့သွားမပြောနဲ့ဒီအချိန်နေကြရင်စာတင်ထားတဲ့ပုဂ္ဂိုလ်ကမြန်သွားပြီဟုတ်လားအဲ့တော့စာခံနေတယ်တရားကိုစာခံနေတယ်လို့သွားမပြောနဲ့အဲ့ဒါသူကနေသူစာတတ်တာကိုအကြောင်းပြုပြီးမှမန်တက်နေတော့လဲတစ်မျိုးပေါ့ဒီနေရာမှာကျတော့တကယ်စာတင်ထားတဲ့ပုဂ္ဂိုလ်ကဒီအချိန်နေရောက်လာပြီဆိုရင်တော့ဘာဖြစ်မလဲသူ့ကိုမမီတော့ဘူးသူကအဲ့ဒါသူကသဘောတရားတွေအကုန်သိပြီဖြစ်တဲ့အတွက်အဲ့ဒါအဲရှုရုံပဲတထိုင်နဲ့နဲ့တောင်ပြီးရင်ပြီးသွားမယ်ဒါတွေကသိက်ခက်တာမဟုတ်ဘူးဟုတ်ပြီနော်ဒီတရက်နှစ်အတွင်းပြီးရဒီလက္ခဏာစတုတ်ကတွေလည်းပဲကိုယ်တင်ထားပြီးသားဆိုရင်ကဲအဲ့ဒါဆိုရင်အဲ့လိုရှုပွားသုံးသပ်နိုင်ပြီဆိုရင်အဲ့ဒီမှာပထဝီဓာတ်ရဲ့ပဋိဌာနာရတ္တဂျန်နဲ့ကလတ္တူယုတ်တရားတွေပေါ့ကလတ္တူဆိုတာကလတ်တစ်ခုထဲမှာရှိတဲ့ပထဝီအာဘောတေဇောဝါယောဝဏ္ဏကန္တာရတ္တဩဇာဒီလိုရှိတာကိုအဲ့လိုရှိရင်အဲ့ပထဝီဓာတ်ကဂျန်တဲ့ယုတ်တည်းရဲ့တရားဖြစ်ခြင်းသဘောကိစ္စရှိတယ်။အဲ့ဒါကိုရှုပွားသုံးသပ်ရုံပဲ။အဲ့ဒါဆိုရင်ပထဝီဓာတ်ရဲ့ကိစ္စကိုရှုပွားသုံးသပ်နိုင်တယ်။ဟုတ်ပြီနော်။ဒါအဘောဓာတုပကရဏလက္ခဏာဗျူဟနာရတ္တာတဲ့။အဘောဓာတ်ကြတော့ဗျူဟနာတဲ့ယုတ်ကလတ်တွေကိုတိုးပွားစေခြင်းကိစ္စရှိတယ်။အဲ့ယုတ်ကလတ်တွေတိုးပွားတဲ့သဘောလေးကိုအယုံယူကြည့်ဒါသူ့ရဲ့ကိစ္စပဲ။အဘောဓာတ်ရဲ့ကိစ္စပဲ။တေဇောဓာတုအဲဩနတလက္ခဏာပရိပါစနာရတ္တပရိပါစနာတဲ့ယုတ်ကလတ်တွေကိုယဉ်ကျက်စေခြင်းသဘောရှိတယ်။သူနဲ့အတူယုတ်တွေပေါ့ယုတ်သဘောတရားတွေကိုယဉ်ကျက်စေခြင်းသဘောရှိတယ်။ဒါလေးကိုရှုကြည့်ဒါဆိုရင်တေဇောဓာတ်ရဲ့ကိစ္စကိုလည်းရှုလို့ရသွားတယ်။ဝါယောဓာတုဝိထမနာလက္ခဏာသမှုတေရဏရတ္တယုတ်ကလတ်တွေတနည်းနဲ့တနည်းတနည်းနဲ့တနည်းဆွဲဆောင်သွားခြင်းသဘောရှိတယ်ပေါ့နော်။အဲ့ဒါကတော့ဝါယောဓာတ်ရဲ့ကိစ္စလို့ပြောတယ်။ကဲအဲ့လိုသူရဲ့သက်ဆိုင်ရာကိစ္စလေးတွေရှုပွားသုံးသပ်နိုင်ပြီဆိုရင်တော့ဗာလဲကိစ္စကဏပြိုသွားပြီအဲ့လိုမရှုပွားမသုံးသပ်နိုင်သေးဘူးဆိုရင်ဗာလဲကိစ္စကဏကဖုံးနေသေးတယ်သူတို့ရဲ့သက်ဆိုင်ရာကိစ္စတွေကိုမသိသေးဘူးသူတို့ရဲ့ performance ကိုမသိသေးဘူးလို့ဒီလိုပြောတယ်ပေါ့နော်ဒါကြောင့်အဲ့ဒီကိစ္စကိုလည်းပဲ function ကိုလည်းပဲသူတို့ရဲ့ function ကိုလည်းပဲသိအောင်ယောဂီပုဂ္ဂိုလ်ရှုပွားသုံးသပ်ရတယ်ရှုပွားသုံးသပ်ပြီဆိုရင်ကဲကိစ္စကဏပြိုသွားပြီအဲ့လိုကိစ္စကဏတန်တတိကဏတမူဟကဏကိစ္စကဏတွေဖုံးနေတယ်ဆိုရင်အနတ္တလက္ခဏာညာမြင်မဆိုင်နိုင်ဘူးအဲ့တော့အဲ့ဒီခုနကလိုယုတ်ကလတ်တွေမြင်ပြီဆိုရင်တန်တတိကဏပြိုပြီတန်တတိကဏယုတ်ကလတ်မြင်ုံနဲ့မဟုတ်ဘဲနဲ့ဦးဇင်းတို့ဟိုမှာပြောခဲ့တဲ့ဗာလဲဥတုဇယုတ်အာရဇယုတ်တရားနေမှာ45ဆင်းပေါက်ဖွားပုံနေ10ဆင်း12ဆင်းပေါက်ဖွားပုံနေသူ့ရဲ့အစဉ်အတန်းဟောဗာလဲတဥဒုတအာဟာရကြောင့်ဖြစ်တဲ့ယုတ်ကလတ်ရဲ့အစဉ်အတန်းကိုဒီလိုဩဒီလိုရှုပွားဒီလိုပောက်ပွားနေတာပါလားဒီလိုအစဉ်အစဉ်ဖြစ်ပွားနေတာပါလားဆိုတော့သူတို့ရဲ့အစဉ်အတန်းတွေကိုခွဲခြားစိတ်ပြပြီးရှုပွားနိုင်ရင်လေဒါကပါလေတန်တတိကနာကိုဖြိုးနေတာလို့ဒီလိုပြောလို့ရတယ်နော်ပြီးပြီဆိုရင်တမူဟကနာအဲ့ဒီယုတ်ကလတ်တွေထဲမှာရှိတဲ့သူတို့ရဲ့သစ္ဆန်ရသဘောလေးတွေအာယုံပြီးခွဲခြားစိတ်ပြပြီးရှုတာဒါဆိုရင်တမူဟကနာဆိုတဲ့အပေါင်းအစုအတုံးခဲလည်းပဲပြိုသွားတယ်ပြီးရင်ကိစ္စကဏသူတို့ရဲ့သက်ဆိုင်ရာ function လေးတွေကိစ္စလေးတွေရှုပွားသုံးသပ်နိုင်ပြီဆိုရင်ဗာလဲကိစ္စကဏပြိုသွားပြီကဲအဲ့ဒါဆိုရင်ကဏမဖုံးတော့တဲ့အတွက်သူတို့ရဲ့ဖြစ်ပြီးပြနေတဲ့သဘောကိုအာယုံယူပြီးမှအနိစ္စအနိစ္စဒုက္ခဒုက္ခအနတ္တအနတ္တဒီလိုရှုပွားသုံးသပ်လိုက်ဒါဆိုရင်အနတ္တလက္ခဏာညာအမြင်ယောဂီပုဂ္ဂိုလ်ရဲ့ညာထဲမှာထင်ထင်ရှားရှားကြီးပေါ်လာလိမ့်မယ်ဒါဆိုရင်
မဉ္ဇဏ်ဖုန်ညာနိဗ္ဗာန်လည်းပဲရတယ်မဉ္ဇဏ်ဖုန်ညာနိဗ္ဗာန်ရအောင်မဖုံးထားနိုင်တော့ဘူးမတားဆီးနိုင်တော့ဘူးလို့ဒီလိုပြောတယ်ကဲအဲ့ဒါယောဂီပုဂ္ဂိုလ်တွေတည်သွားပြီအဲ့ဒီအဲဘာလဲခဏလေးမျိုးအကြောင်းကိုသိကျင်နေဆိုရင်တော့ပြည်စင်တို့ဆရာတော်ရဲ့စာအုပ်မှာဆိုရင်ဒီနိဗ္ဗာန်ဂ ामि နိပရိပရာတတိယအတွဲမှာဆိုရင်ယုတ်ခဏအကြောင်းကိုဇာမျက်နှာ64မှာပြောထားတယ်။ဟောမင်းကွန်းဆရာတော်ဘုရားရဲ့မာဘုဒ္ဓဝင်ဆိုရင်စတုဋ္ဌအတွဲဇာမျက်နှာ233စသည်ဖြင့်အဲ့နေရာတွေမှာရှိတယ်233 235အဲ့ဒါခဏလေးပါအကြောင်းကိုရှင်းထားတာ။မင်းကွန်းဆရာတော်ကြီးကိုယ်တိုင်လည်းအဲ့လိုရှင်းထားတယ်နော်။ဒါအဲ့ဒီမှာဖတ်ကြားအဲ့တော့ခဏတွေပြူအောင်ရှုရမယ်ဆိုတာလေးလည်းမှတ်ထား။ဒီလိုရှုနေရဲဆိုတော့အဲ့လိုကနာတွေပြူအောင်ရှုတာလို့လည်းမှတ်ထားအဲနာနေလဲအဲ့လိုရှုရမှာပဲအခုနကပြောခဲ့တယ်လို့ပဲဒီလိုအသေးစိတ်ရှုနေရတဲ့အတွက်သိက္ခတာပဲဘယ်တော့များပြီးမလဲလို့သိမထင်နဲ့ဒါတွေကစနစ်တကျရှုလာပြီစင်ဒီရက်ပိုင်းအတွင်းပြီးရတာနော်ရက်ပိုင်းအတွင်းပြီးတယ်ဘာမှမခက်တော့ဘူးခုနယုတ်ကလတ်တွေထဲမှာရှိတဲ့6ဌာနမှာရှိတဲ့ယုတ်တွေရှုနိုင်ပြီဆိုရင်ဒီ52ကောတာသားပဲဒီတရက်နေ့အတွင်းရှုလိုက်ပြီးနေတာတရက်နေ့ဆိုတာဒါကလစ်လာအောင်မဲ့ပုံကိုယ်တွေအတွက်ပြောတာလေလာပိတာပုဂ္ဂိုလ်တွေဒီရုပ်သဘောတရားတွေကိုသိပြီးသားပုဂ္ဂိုလ်တွေကြတော့ဒီတစ်ထိုင်နှစ်ထိုင်အတွင်းပြီးတဲ့ဟာတွေဒါတွေကတိတ်ခတ်တာမဟုတ်ဘူးเนาะလှည့်ပြီးရှုနေဦးမယ်စိတ်ဝင်စားစရာလည်းကောင်းတယ်ကဲဒါဆိုရင်ခဏ၃ပါးဒီရုပ်ပိုင်းမှာခဏ၃ပါးအကြောင်းပြီးသွားပြီအဲ့ဒါကိုတော့ဓာကြီးတွေကဟိုမှာကြည့်ကျင်သေးလားအခုလို့ပြောပြလိုက်တော့ပြီးသွားပြီမလားနှစ်ထပ်ရှိမှတ်မိပါတယ်ဗျာအတိဝနာရောဖြစ်ပါ။အတေဝနာတော့မဟုတ်ဘူးနောက်ထပ်မှာရုပ်တုတွေရှင်းပြအောင်မလို့။တင်ပါဗျာ။ဟိုနည်းနည်းလေးဖြည်းဖြည်းတော့ပါဆရာတော်။တပည့်တော်တို့ကမလဲလိုက်ရမယ်ဆရာတော်။ဟုတ်လား။တင်ပါ။ဟဲ့လို့။ဟဲ့လို့လား။ကဲလို့ဆိုရင်ဒီမှာအချိန်ယူပြီးတော့အေးသေးသေးဆရာတော်ပြောပါဆရာ။တပည့်တော်အများကြီးလော့အောင်။ဟုတ်လား။တင်ပါဗျာ။ကြီးလေလား။ခုနကဓကမထန်းဆရာ။ဆရာဝယ်သွားလိုက်ကြစို့။ဆုံးနော်ဟုတ်ပြီ။ဟမ်ဆရာ234လား 6000 အစားကိုပြန်သွားမှထင်တယ်။ဆရာ234လားပါပဲ။ဆရာအခုပဲဆိုကိစ္စကနာတွေ့တဲ့ဟိုဘာလဲဇရာတွေပြန်ကြည့်မယ်ခဲ့။ဇရာကိုပြန်ကြည့်မယ်နော်။အဲ့ဒီမှာကဲဒါယုတ်ကလတ်တစ်ခုပဲရှိတယ်။ယုတ်ကလတခုအနေနဲ့ခုနကလတ်တွေဖြစ်သွားလို့ယုတ်ကလတခုအနေနဲ့ပဲမြင်တယ်ယုတ်ကလတအနေနဲ့ပဲမြင်သေးတယ်ဆိုရင် तू ကတန်တတိကနာတော့ပြိုသွားပြီလို့ပြောနိုင်တယ်သို့သောတမှုဟကနာဒါအစုဒါတွေအကုန်လုံးစုနေတာ तू ခွဲခြားစိတ်ပြာပြီးမရှိသေးဘူးဆိုရင်ဒါတန်တတိတမှုဟကနာဖုံးနေတယ်ပေါ့ကဲအဲ့ဒီယုတ်ကလထဲမှာရှိတဲ့ခုနပထဝီဓာတ်ရဲ့မာရတဘောအဘောဓာတ်ရဲ့ယူစီရဲ့တဘောတေဇောဓာတ်ရဲ့ပူမှုအိမှုတဘောဝါယောဓာတ်ရဲ့ထောက်ကန်တဲ့တဘောဝဏရဲ့အယောင်အစင်းကန္တာရဲ့အနှံ့ရာသာရဲ့အရသာဩဇာရဲ့အစီအစေးဩဇာဇီဝိတရဲ့အသက်ရှင်သန်မှုသဘောသောတာပတ္တရာရဲ့မဟာဗုဒ္ဓကိုကြည်စေရတဲ့သဘောဒါတွေကိုရှုပါသုံးသပ်နိုင်ပြီဆိုရင်ဘာဖြစ်သွားမလဲသူ့ရဲ့သက်ဆိုင်သဘောတွေကိုရှုပါသုံးသပ်နိုင်ပြီဆိုရင်တစ်ခုစီဒီဓာတ်လေးပါရှုလိုက်တာနဲ့ကိုကသူကတမှုဟကနာဖြည်းဖြည်းနဲ့ပြိုသွားတာအလုံးပြီးသွားပြီဥပါဒဝတ္တိပါဆက်ရှုနိုင်ပြီဆိုရင်ဒါတမှုဟကနာတွေပြိုသွားတယ်အပေါင်းအစုမဟုတ်ဘဲနဲ့သူကအနည်းဆုံး10မျိုး9မျိုး10မျိုးပေါင်းထားတာပါလားဆိုတော့သဘောပေါက်သွားတယ်။ဟုတ်ပြီနော်။ကဲအဲ့ဒါကြောင့်တမှုဟကနဆိုတာပေါင်းထားတာကိုတမှုဟလို့ပြောတယ်။ယုတ်ကလတ်တစ်ခုအနေနဲ့ပဲမြင်သေးတယ်ဆိုရင်ယုတ်ကလတ်တွေထဲမှာရှိတဲ့ဒီသဘောတွေကိုမရှုရသေးဘူးဆိုရင်သူကတမှုဟကနမပြိုသေးဘူး။အပေါင်းအစုအနေနဲ့ပဲမြင်သေးတယ်။အဲ့ဒါတွေကိုရှုပါသုံးသပ်ပြီဆိုရင်တမှုဟကနပြိုသွားပြီ။ပြီးရင်ကိစ္စကနဆိုတာခုနပြောခဲ့တဲ့အတိုင်းပထဝီမှာလည်းလက္ခဏာရိစရုကဆိုရင်လက္ခဏာရတ္တပိစုပဋ္ဌာနာပရဋ္ဌာနာအဲ့မှာရတ္တဆိုတော့ပထဝီဓာတ်ကပဋိဌာနာရတ္တဆိုတော့ဒီပထဝီဓာတ်ပေါ်မှာမိတီးပြီးမှဂျန်တဲ့ယုတ်ကလတ်တွေဖြစ်နေကြ။အဲကြောင့်သူ့ရဲ့ပဋိဌာနာသူ့ရဲ့ကိစ္စကဘာလို့ဆိုရင်ပဋိဌာနာရတ္တတဲ့ဂျန်တဲ့ယုတ်ကလတ်တွေရဲ့တီးမီပြီးမှဖြစ်ခြင်းကိစ္စရှိတယ်။ဂျန်တဲ့ယုတ်ကလတ်တွေသူ့ပေါ်မှာတီးမီပြီးဖြစ်နေကြ။အဲ့ဒါသူ့ရဲ့ကိစ္စပဲ။အဘောဓာဆိုတာကဗျူဟနာရတ္တဂျန်တဲ့ယုတ်ကလတ်တွေကိုတိုးပွားစေခြင်းကိစ္စရှိတယ်။ဟုတ်လားဂျန်တဲ့ယုတ်ကလတ်တွေတိုးပွားအောင်လှုပ်ပေးနေတာအဘောဓာပဲ။ပြီးရင်တေဇောဓာကပရိပါစနာဒီယုတ်ကလတ်တွေရင့်ကျက်လာအောင်လှုပ်ပေးတဲ့ကိစ္စ။ဝါယောဓာကတမှုဒိရဏယုတ်ကလတ်တွေကျွေရှားအောင်လှုပ်ပေးတဲ့ကိစ္စ။ဟုတ်လား။အဲအဲ့လိုသူတို့ရဲ့သက်ဆိုင်ရာကိစ္စလေးတွေရှိတယ်။
အဲ့ဒီကိစ္စလေးတွေရှုပွားသုံးသပ်နိုင်ရင်ကိစ္စကဏပြိုတယ်လို့ခေါ်တယ်ကျန်တဲ့ယုတ်ကလတွေလည်းထို့အတူပဲအဲ့အဲ့ဒီကဏတွေပြိုသွားရင်ဘာဖြစ်မလဲအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးသပ်တင်တဲ့အခါမှာအနတ္တလက္ခဏာညာမြင်ဆိုင်တယ်တဲ့အဲ့ဒီကဏတွေမပြိုဘူးဆိုရင်အနိစ္စနဲ့ဒုက္ခတော့သိနိုင်တယ်အနတ္တကိုမသိနိုင်ဘူးတဲ့အနတ္တကိုမသိနိုင်ရင်လက္ခဏာတွေသုံးသပ်မစုံတဲ့အတွက်ဘာဖြစ်မလဲအာမြတ်ပုံညာနိဗ္ဗာန်ကိုမရနိုင်ဘူးတဲ့လက္ခဏာရဲ့၃ပါးတင်ပြီးရှုရမယ်လို့ဒီလိုပြောတာအဲအဲ့ဒါဝိပဿနာဘန်းရောက်တဲ့အခါရှုရမှာအခုကရုပ်တွေကိုရှုပွားသုံးသပ်နေတယ်နာမရူပပြိစေတဲ့ညာဘက်အခုကနော်နာယုတ်တွေခွဲချမ်းစိတ်ပြန်ပြီးရှုနေတဲ့အပိုင်းဒီအပိုင်းမှာအကုန်ရှုသွားမှာဝိပဿနာရဲ့အရှုခံအာယုန်တွေကိုအသေးစိတ်အသေးစိတ်ခွဲချမ်းစိတ်ပြန်ပြီးရှုနေတာနောက်ပိုင်းကျရင်ဒါတွေကိုခြုံပြီးမှရှုခြုံပြီးမှရှုတာရောအသေးစိတ်ရှုတာရောနှစ်မျိုးပေါ့လေဝိပဿနာဘန်းအစ်ရောက်တဲ့အဲအဲ့ဒီမှာသူကစတုဏ္ဏဓာတုဏ္ဏဧကတေတမြောတမတိတ်တော်နိဗ္ဗာဏပပုဏ္ဏတိဆိုတဲ့မူလပဏ္ဏတမူလပရိယာတို့အထကထာကအဆိုသူကကိုးကားပြီးမှဓာတ်ကြီး၄ပါးထဲမှာဓာတ်တစ်ပါးနှစ်ပါးကိုရှုရုံနဲ့တာဝကတွေကနိဗ္ဗာန်ကိုမြင်မောက်ပြုနိုင်ပါတယ်ဆိုပြီးပြောကြတာဒါပေမဲ့ဒီမှာကျတော့ဒါကဝိပဿနာဘက်ကိုပြောတာဒါလို့တန္တတိကနာတမူကနာကိစ္စကနာတွေကိုခွဲချမ်းစိတ်ဖြာပြီးမှကနာတွေပြူအောင်ရှုပါသုံးသပ်ပြီးနိုင်ပြီးပြီဆိုရင်နောက်ပိုင်းကြာရင်ကဲဝိပဿနာပိုင်းရောက်တဲ့အခါကျရင်ကြာရင်ဒီဓာတ်ကြီး၄ပါးတဲ့ကတဘာဘာကိုအာယုံပြီးမှပဲဖြစ်ဖြစ်အကုန်လုံးပေါင်းစုချုပ်ကုန်ပြီးမှပဲဖြစ်ဖြစ်အနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတာတင်ပြီးရှုအဲ့အချိန်ကြာရင်လည်းပဲသူကဘာလဲရုပ်ကိုရှုနေတဲ့အချိန်မှာလည်းပဲနိဗ္ဗာန်ကိုမြင်မောက်ပြုနိုင်တယ်ရုပ်ထဲမှာလည်းပဲမဟာဘုတ်ကိုရှုနိုင်တဲ့အချိန်မှာလည်းပဲရှုနေတဲ့အချိန်မှာလည်းနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်ဝိပဿနာဉာဏ်နဲ့ရင့်ကျက်သွားမယ်ဥပါဒါယုတ်တွေကိုရှုနေတဲ့အချိန်မှာလည်းပဲနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်နံတရားကိုရှုနေတဲ့အချိန်မှာလည်းပဲနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်အဲ့အချိန်ကြာရင်တော့တစ်ခုတည်းကိုရှုနေရင်လည်းပဲနိဗ္ဗာန်ကိုမျက်မှောက်ပြုသွားနိုင်တယ်ဆိုတော့ဒီလိုရုပ်တွေနံတွေကိုခွဲချမ်းစိတ်ပြပြီးရှုပွားသုံးသပ်တဲ့နာမရူပပရိစ္ဆေဒဉာဏ်ဘိုင်းမှာကြာတော့သူကအနဝတေတရူပပရိခောဝုတ်တော်ရုပ်တရားတွေကိုအကျဉ်းချံမရှိကုံစင်အောင်လက္ခဏာရတ္တပိစုပတံပရဋ္ဌာန်ဤအဖြစ်ရှုပါသုံးသပ်ပါလို့ဒီလိုညွှန်ကြားထားတဲ့အတွက်လက္ခဏာနမရူပပရိစေတဉာဏ်ပိုင်းမှာတော့ဒီလိုရှုပါသုံးသပ်ရတယ်နောက်ပိုင်းကြာရင်တော့ဘာဖြစ်သွားမလဲအဲနောက်ပိုင်းကြာရင်တော့ဦးဇင်းတို့အဲ့ဒီအကုန်လုံးရှုပါသုံးသပ်ပြီဆိုရင်ရုပ်တစ်ခုတည်းကိုရှုနေရင်လည်းပဲမဉ္ဇဏ်ပုံညာနိဗ္ဗာန်မြင်မောက်ပြုသွားနိုင်တယ်အဲအဲ့ဒါဝိပဿနာဘိုင်းမှာလို့မှတ်တာဒါနာမရူပပြိစိတဉဏ်ဘိုင်းဝိပဿနာအစ်စ်ကိုရှုဖို့အတွက်ဗာလဲသူရဲ့သဘောတရားတွေယထာဘူတဉဏ်ရအောင်ရှုပွားသုံးသပ်နေတာလို့မှတ်တာအဲ့ဒီဇာကားကခုနဝိပဿနာအစ်စ်ရှုတဲ့အခါကျရင်ဖြစ်နိုင်တယ်เนาะအဲ့ဒီလေအခုကဒီမှာဗျာအဲရုပ်အတုတွေကိုရှုပုံကိုပြောမယ်ဆိုရင်အဲဒီဥကြည့်စင်နောက်အဲဆိုအခုကတနားလောက်ရှင်းသွားတော့နည်းနည်းလောသလိုဖြစ်သွားလိမ့်မယ်အဲရုပ်အတုရှုပုံနောက်ပတ်ချက်မှာပြောတော့မယ်ဒါဆိုနော်တင်ပါပြာဣဒံမေပုံညာဣဒံမေပုံညာအတဝက်ခယအတဝက်ခယဝဟံဟောတုဝဟံဟောတုဣဒံမေပုံညာဣဒံမေပုံညာနိဗ္ဗာနတနေမန္တာပစ္စယောဟောတုပစ္စယောဟောတုမမပုံညဘာကံမမပုံညဘာကံသဗ္ဗတတ္တနံသဗ္ဗတတ္တနံပါစေမိပါစေမိဧတပ္ပေဧတပ္ပေဝေတမံဝေတမံပုံညဘာကံပုံညဘာကံလဗန္တုလဗန္တုသာဓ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 ု